မင်္ဂလာမနေ့ဖြစ်ပါစေလို့ခွတ်ဆက်ပါတယ်ဒီနေ့တလန်ပကံဘေးပြေးမလဲမိုင်းတောင်ခီးရဲ့အစဟာခြေတလန်းဖြစ်တယ် မင်္ဂလာပါခင်ဗျာမြန်မာပြည်တွင်းကနေဦးတော်လိုင်းနဲ့ပတ်သက်တဲ့သတင်းထူးသတင်းကောင်းများကိုနေ့စဉ်နားဆင်နေရတဲ့အတွက်ကျွန်တော်တို့ရဲ့ channel ကို like and subscribe လေးလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ ဇွဲလုံလဝရိယနဲ့ခီးနှင်သူဖို့မရောက်တော့အောင်ပွဲဆိုတာမရှိလောကကပြဋ္ဌာန်းထားတဲ့စံနိယာမတွေအတိုင်းကျွန်တော်တို့မြန်မာပြည်ရဲ့ຫນွေဦးတော်လိုင်းရေးဖက်စစ်အကြမ်းဖက်စနစ်ကိုဖြိုဖျက်ပြီးဖက်ဒရယ်ပြည်ထောင်စုဒီမိုကရေစီနိုင်ငံတော်တည်ဆောက်ရေးရည်မှန်းချက်တွေဟာအောင်မြင်လို့နီးကပ်တဲ့အခြေအနေဖြစ်လာပါပြီဥစွာအနေနဲ့သုံးသပ်တင်ပြရရင်ကျွန်တော်တို့လူအဖွဲ့အစည်းတွေမှာသိဉာဏ်ရှိတဲ့လူသားတွေကြားထဲမှာဥပမာဆိုပါတော့ကွဲအဲ့လူဆဲဆဲဖန်ခွဲလေးတစ်ခုသဘောကြည့်အောင်စားတော့အကောင်းပေါ့ဒါမဲ့တစုံတစ်ခုကြောင့်ဒဏ်ရာရသွားတယ်ဆိုရင်သူ့မှာခောက်ကြည့်ရင်အတန်နေမြင်မယ်မျက်နှာပြင်ကြည့်ရင်အကွဲရလေးတွေမြင်မယ်နောက်မကြဘူးရေဘူးထဲလက်အချိန်မှာရေအေးသွားထိလို့ဖြစ်ဖြစ်ရမ်းအေးနေတဲ့အချိန်မှာရေဘူးသွားလောင်းထဲတာပဲဖြစ်ဖြစ်ဖက်ကနေဆိုကွဲသွားတဲ့သဘောပေါ့ဆိုတော့အတန်မြည်လာတဲ့အချိန်မှာပစ္စည်းတစ်ခုဟာကွဲတော့မယ်ဒါရုပ်ထုပစ္စည်းနဲ့ပြောတာလူအဖွဲ့အစည်းတို့ဥမာမိသားစုတစုလင်မယားအိမ်အောင်စုတစုဆိုထိုနည်းတူစွာပဲကွဲအခါနီးဆိုရင်စုညံပလန်တန်နေအစင်မပြေမှုတွေပြိုပြက်တော့မဲ့လက္ခဏာတွေပြတတ်ပါတယ်ဆိုတော့ကျွန်တော်တို့ဒီကနေ့မြန်မာနိုင်ငံရဲ့ပြည်သူတရားလုံးကိုတောကဖီစီဒုက္ခကြီးနေစေတဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ဆိုးကြီးဟာပြိုပြက်ဖို့လုံးဝတေချာနေပြီဖြတ်သိမ်းခံရဖို့လုံးဝနီးကပ်နေပြီဆိုတာလေးကျွန်တော်သုံးသပ်ပြပါမယ်ဥစွာအနေနဲ့ဒီနေ့တော့ကျင်းပခဲ့တဲ့ဆိုတဲ့ဖက်စစ်အကြမ်းဖက်ကောင်စီဘယ်တော့ခါမှအမှန်တရားမပြောတဲ့မူသာဝါဒသတင်းစာရှင်းလင်းပွဲမှာ NHK သတင်းဌာနကမေးမြန်းချက်ပေါ်ဇော်မင်းထွန်းအများပြည်သူကတော့ယွန်ရှာမုန်းတီးစွာနဲ့ဇော်မဲလုံးလို့ခေါ်တာပေါ့ကျွန်တော်အနေနဲ့ကြာရင်တော့ကျွန်တော်ရဲ့ကျောင်းတက်ဖို့တက်ဖက်စီနီယာတယောက်ပေါ့ဇော်မင်းထွန်းဟာစစ်တပ်ကတော်အပတ်စဉ်39အောင်စရတက်ခွဲတက်စုခွန်ကကျွန်တော်တို့ ਨੇ ဘိုးလောင်းအဆောင်တစ်ဆောင်နဲ့တက်ခဲ့တာဖြစ်တယ်ကျွန်တော်သူနဲ့2နှစ်မိခဲ့တော့ကောင်းစွာသိပါတယ်ဇော်မင်းထွန်းကိုဇော်မင်းထွန်းပေါ့ဟုတ်ဆိုသူ့ရဲ့ NHK သတင်းဌာနကိုပြန်လည်ပြီးဖြည့်ကြားတဲ့ပြုမှုပုံပြောဆိုပုံတုံ့ပြန်ပုံတွေကိုကြည်ချင်းအဖြစ်ဒီစနစ်ကိုလဲပတ်နေတဲ့ဖွဲ့စည်းကြီးရဲ့ပြောရေးဆိုခွင့်ရှိသူတယောက်ရဲ့အည်ချင်းပြီးတော့ဇော်မင်းထွန်းရဲ့ဘေးမှာထိုင်ပြီးတော့ပခုံးပေါ်မှာအပွင့်ကြီးကြီးတွေတင်ထားတဲ့လူတွေရဲ့မျက်နာဟန်ပန်အမူအရာလိပ်ပြလုံမှုတည်ကြည်မှုရဲရင်ဖြောက်မှတ်ရိုးသားအများအကျိုးရှိရှုမှုလုံးဝမရှိတဲ့သူတို့တူးချင်းစီရဲ့ဥပဒေရုပ်လက္ခဏာတွေအပေါ်ကသာသတင်းစာရှင်းလင်းပွဲဟန်ပြတဲ့အခမ်းအနားမှာဟန်ပြတီတီကြီးကြီးနေပြတဲ့အောင်ရှိပြီမဲ့သူတို့ရဲ့ကိုဟန်အမူထားမူရအနေထားတွေသူတို့ရဲ့မျက်နှာတိမျက်လုံးမျက်စံတွေကြည်ချင်းအဖြစ်သူတို့အားလုံးဟာပြိုပြတ်တော့မဲ့အဖွဲ့အစည်းတစ်ခုအတွက်နောက်ဆုံးနမိတ်တွေကိုပြသနေသူတွေလို့ကျွန်တော်သုံးသပ်တွေ့ရှိပါ။ဘာကြောင့်လဲမွေချင်းချီမြင်လို့ပါပဲ။ကျွန်တော်တို့ကဒီဖွဲ့စည်းထဲမှာနေခဲ့တဲ့ဒီစစ်ပညာတင်ခဲ့တဲ့လူရဲ့ဥပဒေရုပ်တွေကိုကျွန်တော်တို့အကဲဖြတ်မှုတွေခေါင်းဆောင်မှုနေတီးမှာပါဝင်တဲ့လက်အောင်ငယ်သားအပါဝင်လူတွေရဲ့စိတ်ထားကိုအကဲဖြတ်မှုတွေမှာကျွန်တော်တို့တစုံတရာအထိအတွေ့အကြုံရှိခဲ့သူဖြစ်တယ်။ဆိုတော့ကျွန်တော်ဇော်မဲလုံးခေါ်ဇော်မင်းထွန်းအပါဝင်အဲ့ဒီဇပွဲဝါမှာထိုင်နေတဲ့တူးချင်းစီရဲ့ရွေရှားပုံပြောဆိုပုံမျက်လုံးမျက်စံဟန်ပန်စိတ်နေထားတွေကိုအကဲခတ်ကြည့်ခြင်းအဖြစ်ထိတ်သေးပိုင်းတစုဖက်စစ်အချမ်းဖက်အုပ်စုတွေတင်မှာကြီးမားတဲ့တုံလို့ခြောက်ချားမှုတွေအချင်းချင်းကြားမယုံကြည်မှုတွေသူတို့ရသလောက်ကြားကန်ပြီးရသလောက်အချမ်းဖက်ကသူတို့ရဲ့ဆွဲကင်ထားတဲ့အဓမ္မဝါဒတိဆောက်လူစိတ်ကိုဆက်လက်ရုန်းကန်ကြည့်ဖို့တချို့ကကြိုးစားခြင်းနဲ့တချို့ကလက်လျှော့ခြင်းတချို့ကဘလို့မှမနိုင်တော့ဘူးဆိုတာသိတော့လည်းပဲထွက်ပေါက်ပိတ်နေတဲ့ဘဝမို့လို့ရေစုံမျောမယ်ဆိုတဲ့အနေထားမျိုးတွေမြင်တွေ့ရပါတယ်ဆက်ပြီးတော့ကြည့်အောင်ဇော်မင်းလုံးရဲ့ဇော်မင်းထွန်းရဲ့ပြန်ကြားချက် NHK သတင်းဌာနကမေးတဲ့မိကွန်းက very simple ရိုးရိုးလေးပါ very simple ရိုးရိုးလေးပါ
ဒါကိုတော့မှခမည်းမေးတဲ့မေကွန်းကအရန်မြင့်နေတာပဲဆိုတဲ့တုံ့ပြန်မှုကစပြီးတော့လူကြီးလူကောင်းမဆန်သောနိုင်ငံတစ်ခုရဲ့ကိုစားပြုအဆင့်နဲ့လုံးဝမထိုက်တိုင်သောလမ်းဘေးကစကားဝိုင်းတစ်ခုရဲ့တုံ့ပြန်မှုပုံစံမျိုးနဲ့လူမိုက်အကြမ်းဖက်သဘောထားကိုတုံ့ပြန်ပြလိုက်တာတွေ့ရပါလိမ့်မယ်။ဒါကြောင့်မလို့ဖက်စစ်အကြမ်းဖက်အုပ်စုအတွင်းအာဏာတည်ဆောက်မှုဟာလုံးဝချိနဲ့ရော်ရဲဘလို့မှရှေ့ဆက်သွားလို့မရအောင်သူတို့အမိသူတို့ပြန်နင်းနေပြီဆိုတာပေါ်လွင်နေပြီဖြစ်တယ်။ဟိုကြားဖြတ်ကိစ္စနဲ့ပတ်သက်ပြီးတော့ KNU ကရရှိသွားတဲ့သတင်းချက်လက်တွေထိုင်းနဲ့အမေရိကန်ကနှစ်ရှည်လမ်းများစူးစောင်းထားတဲ့သတင်းချက်လက်တွေတရုတ်နိုင်ငံသားရေးအဆင့်တာဝန်ရှိတဲ့အရာရှိကြီးကိုယ်တိုင်ကတော့ကမျိုးရောက်လာပြီးတော့ဒီကြားဖြတ်လုပ်ငန်းတွေကိုဖုံးဖိဖို့ကြိုးစားလာတဲ့အနေအထားတွေဒါတွေကြည့်ချင်းအပြင်သူတို့အတွင်းမှာပြိုအပ်မှုဟာကြီးမားစွာဖြစ်နေပြီဆိုတာကျွန်တော်တို့သုံးသပ်တွေ့ရှိရမှာဖြစ်ပါတယ်။တစ်ဖက်ကကြည့်ရင်ကျွန်တော်တို့တော်လိုင်းအင်အားစုတွေကြားတဲ့အခုဆိုရင်မဟာမိတ်စုဖွဲ့ဖြစ်မှုဖြစ်တပ်ပေါင်းစုကြီးတိဆောက်ပြီးကြောင်းကြေညာလာတဲ့အနေအထားနောက်တစ်ချက်ကလူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့ထွက်ပေါ်လာတဲ့သတင်းတားဖြစ်သူကင်မရာကသူမိခင်ဖြစ်တဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးကိုမတွေ့မမြင်ရတာနှစ်နှစ်ကျော်ကြာပြီဖြစ်တဲ့တကြောင်မလို့အသက်မရှိတော့ဘူးလို့တော့ယူဆရဖွယ်ရှိတယ်ဆိုတဲ့ဝမ်းနဲ့ကြေကွဲဖွဲ့ရာထုတ်ပြန်ကြေညာချက်ဟာကျွန်တော်တို့နိုင်ငံသားအားလုံးရဲ့အေးဆက်နေသောနှလုံးသားတွေဇွဲလုံးလဝရိယကိုထုတ်300ခေါင်မှမတိသေးတဲ့အပြင်းစိတ်ထားတွေကိုလှုပ်နှိုးလိုက်ပြီးဖြစ်ပါတယ်အဲ့တော့လူထုခေါင်းဆောင်သားဖက်စစ်တို့ရဲ့ရက်ဆက်ရုပ်မာမှုကြောင့်ကျွေလွင့်ကွယ်လွန်ခဲ့သည်ရှိတော့မျိုးသားမျိုးကောင်းသားတွေမဟုတ်ကြပါဘူးကျွန်တော်တို့ပြင်းထန်ပြတ်သားစွာတုံ့ပြန်ရုန်းကန်ကြရမယ့်အနေအထားဖြစ်ပါတယ်ကျွန်တော်အနေနဲ့တော့ဒေါအောင်ဆန်းစုကြည်ကွယ်လွန်တဲ့ဆိုတဲ့သတင်းဟာမဟုတ်မမှန်ပါစေနဲ့လို့ပဲဆုတောင်းပါတယ်သို့တော်လည်းဖက်စစ်ဒီကမ္ဘောဒီးယားကဖုတ်ဖော့ပြီးလို့ရှိရင်အာရှမှာတမိုင်းတစ်ရေးထိုးတဲ့ရက်ဆက်ကြမ်းကြုတ်မှုမှာ edit ပေးရမယ်ပြိုင်ဆန်ရှားသောဖက်စစ်ကြမ်းဖက်လူသက်သမားများရဲ့လက်မှာလူထုခေါင်းဆောင်ဟာကျမ်းမာစွာရှိနေဖို့ဆိုတဲ့မျှော်လင့်ရုံမှတပါကျွန်တော်တို့အားလုံးဟာအစွန်းဆုံးထိတိုက်ပွဲဝင်သွားဖို့ပဲကြိုးစားရမှာဖြစ်ပါတယ်တစ်ဖက်ကကြည့်ရင်ဒေါအောင်ဆန်းစုကြည်ကွယ်လွန်သွားနိုင်လောက်တယ်ဆိုတဲ့သတင်းချက်လက်ဟာနေပြည်တော်ကိုအပြင်းထန်တုံ့ပြန်ဖို့ကြိုးစားနေတဲ့အစုဖွဲ့တွေအတွက်စစ်တင်ငါဗျူဟာရတစုံတရာပြောင်းလဲလာကြရှိပါတယ်။အားကြောင့်လဲဒေါအောင်ဆန်းစုကြည်အသက်ရှိနေသေးတယ်လို့ယူဆလို့ကျွန်တော်တို့ခေါင်းဆောင်ရဲ့ဘေးရန်နဲ့ကင်းရှင်းရေးအတွက်နေပြည်တော်ကိုတစုံတရာဆိုးရွားတဲ့တိုက်ခိုက်မှုတွေလုပ်ဖို့တချို့တွေတုံဆိုင်ငံ့ထားကြရတာမျိုးရှိပါတယ်။အခုထပ်ပေါ်လာတဲ့သတင်းတွေကဒေါအောင်ဆန်းစုကြည်တော်မှလုံးဝအစဖြောက်ပြီးရက်ဆက်ရုံမာစွာနှိမ့်ဆတုံးလိုက်တယ်ဆိုရင်နေပြည်တော်မှာထောက်ထားငဲ့ညာစရာဘာအကြောင်းအရာမှမရှိတော့တဲ့အနေအထားဖြစ်သွားပါပြီ။ဒါကြောင့်မာမိတ်တပ်ပေါင်းစုတွေလည်းပေါ်လာပြီ။ဒေါအောင်ဆန်းစုကြည်ကိုလည်းသူတို့အဆုံးတိုင်သူတို့ထိုးချတုတ်တင်ဖယ်ရှားပြီးလောက်ပြီလို့သတင်းချက်လက်တွေထွက်လာပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြည်သူအားလုံးဟာပေါက်တဲ့နဖူးမထူးဘူး။ကျွန်တော်တို့အနာဂတ်အတွက်ကျွန်တော်တို့အားလုံးအဆိုးဆုံးအခြေအနေတွေကိုတွက်ဆပြီးအကောင်းဆုံးအခြေအနေတွေအတွက်ကြိုးစားကြဖို့ပဲရှိပါတယ်။အဲ့တော့ပြိုအပ်နေတဲ့သူတို့ရဲ့အတွင်းစည်းအနေအထားတွေချစ်ဆက်ပြီးတော့ဘလို့မှသွားလို့မရနိုင်တော့တဲ့မူရရာစာလောက်ရက်တွေဘိန်းစိတ်ကြွစီစိုက်ပျိုးထုတ်လို့တဲ့ပထမဆုံးတရားခံလူမျိုးတုံးတပ်ဖြတ်မှုဆရာဇဝဲကောင်ဖြစ်ဆွဲချက်တင်ထားပြီးမကြာမတီအတော်တွင်နိုင်ငံတကာဆရာဇဝဲကောင်ဖြစ်ဖန်ရန်ထုတ်ခံရတော့မဲ့စစ်ကောင်းဆောင်ဆိုတာတော့သူ့ကိုယ်သူအတင်းတမခန့်အပ်ပြီးတော့ကာကွယ်ဦးစီးချုပ်လုပ်နေတဲ့ဥပဒေမဲ့ဝစ်တော့ကာချုပ်သူ့ကိုစစ်တပ်ကိုလည်းနိုင်ငံသူနိုင်ငံသားအားလုံးနဲ့မကဘူးဒီစစ်တပ်ကဆင်းလာတဲ့ကျွန်တော်တို့ပြည်သူစစ်သားတွေကပါလက်မခံတဲ့ဖက်စစ်ဂိုင်းခေါင်းဆောင်ဒီခေါင်းဆောင်ကိုသူ့ဘာသူအတင်းတက်လုပ်ပြီးအုပ်ချုပ်နေတဲ့ခေါင်းဆောင်အတွင်းအက်တီပြိုပြက်အခုဆိုကြားဖြန့်ကိစ္စနဲ့သူတို့ကြရတီထဘလူနီးနဲ့မှရှေ့ဆက်သွားလို့မရတော့အနေထားမှာနိုင်ငံတကာလည်းအတိအမှတ်မပြုအာဆီယံလည်းအတိအမှတ်မပြုသူတို့အားထားပါတယ်ဆိုတော့အိန္ဒိယကတော့မှအကဲဆက်စွာထုတ်ပြန်လာပြီးမင်းတို့ကိုအတိအမှတ်ပြုမဖြစ်နိုင်ဘူးဆိုတဲ့အခြေအနေမှာနိုင်ငံတကာအတိအမှတ်ပြုပြည်သူအတိအမှတ်ပြုရင်ပြီးပြီဆိုတဲ့ဇော်မင်းထွန်းရဲ့ဘလူနီးနဲ့မှ reference ယူလို့မရတဲ့ကိုးကားစရာအကြောင်းအရာမရှိတဲ့ပြည်သူဆိုတာဘယ်ပြည်သူကသူတို့ထောက်ခံတာလဲသူတို့ထမင်းကျွေးထားပြီးတနေ့6000ပေးမယ်ဆိုတဲ့လူတစုထောက်ခံတာဟာ
တနိုင်ငံလုံးကပြည်သူတွေထောက်ခံတာမဟုတ်ဘူးလေအဲ့တော့ပြည်သူထောက်ခံရင်ပြီးရောဆိုပြီးအတင်းစွတ်တိုးမဲ့သူတို့ရဲ့အတူရောင်အလိညာရှမ် election နဲ့နိုင်ငံရေးထွက်ပေါက်ဟာမရှိတော့ပါဘူးအဲ့တော့ဖက်စစ်တပ်ထဲမှာလည်းပြိုပြက်မှုတွေကြီးမားကျယ်ပြန့်စွာဖြစ်လာနေတယ်ကျွန်တော်တော်လိုင်းတပ်ဖက်မှာလည်းစုဖွဲ့မှုတွေပြည်တော်စုတပ်တော်ဖြစ်ရည်စူးတဲ့ချီးကပ်မှုတွေနောက်တစ်ခါလုံးဝ selection စီစစ်ရွေးချယ်တင်ကြံခဲ့တဲ့တင်ကြံနေစေဖြစ်တဲ့ရဲရဲတော့ရိုးရိုးဖြောက်86မဲ့ပြည်သူတာကောင် PDF စစ်တီတော်တွေရဲ့ခွန်အားစုစည်းမှုတွေဟာဖက်စစ်အကြမ်းဖက်စနစ်ကနောက်ဆုံးဖြိုဖျက်မှုအတွက်အင်မတန်မှလိုင်းတဘိုးကြီးမားတဲ့ခွန်အားတွေဖြစ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အားလုံးပြည်သူအားလုံးလူထုတော့ခေါင်းဆောင်တော်ဆန်းစုကြည်အသက်ရှိသေးသည်ဖြစ်သေးဖက်စစ်အကြမ်းဖက်တို့ရဲ့ရက်ဆက်ရုံမှမှုကြောင့်ကွယ်လွန်သွားသည်ဖြစ်စေကျွန်တော်တို့ဟာမနှက်ဖြန်တွေအတွက်ရှေ့ဆက်ရမယ်လူသားတွေဖြစ်တယ်အုံနောက်အသိဉာဏ်ရှိသူအနာဂတ်ကောင်းကိုမျှော်လင့်သူနိုင်ငံကောင်းဖို့ကြိုးစားလို့သူနိုင်ငံသားတွေဖြစ်တယ်ကျွန်တော်တို့ရှေ့ဆက်သွားကြရမှာဖြစ်တယ်ဖက်စစ်အကြမ်းဖက်စနစ်ကတော့လုံးဝတေချာပြီးပြိုမယ်ပြက်မယ်အဲ့တော့ကျွန်တော်တို့ကဖြိုပြက်သွားတဲ့ဟာကိုဖြိုဖြက်သိမ်းတရားဝင်ကြီးညာဖြက်သိမ်းပြီးတော့အစ်စ်စီးရီးယားတပ်တော်လို့စီးရီးယားတပ်မတော်တစ်လို့တိဆောက်နိုင်ဖို့စုဖွဲ့မှုတွေကျွန်တော်တို့စနစ်တကျဆောင်ရွက်ကြရမယ့်အချိန်ဖြစ်ပါတယ်အဲ့တော့ဖက်စစ်တပ်ကိုတစ်ဖက်ကမွေးမြူပြီးတော့နော်ကိုဒေသကိုနယ်မြေတော်တဲ့မှာပဲစစ်ဘီရင်ဆက်လုပ်ချင်သေးတယ်ဆိုတဲ့လူတွေအတွက်ပြင်ဆင်ချိန်ရောက်ပါပြီဖက်စစ်တပ်ကိုအပေးယူလို့အပြစ်ခတ်ရစဲညီနိုင်ရေးဆွေးနွေးပွဲဝိုင်းနေနဲ့ဝိုင်းခွက်တိုက်ပြီးကိုနယ်မြေတော်တဲ့မှာတဘိုးတမင်းတတ်စစ်ဘီရင်လှုပ်ချင်နေသေးတဲ့တချို့သောခေါင်းဆောင်တွေအတွက်ခေါင်းလောင်းထိုးတန်ရောက်လာပါပြီကျွန်တော်တို့ညီညွတ်မလားကျွန်တော်တို့ပြိုကွဲပြီးကြုံဖြစ်ခံမလားဆုံးဖြတ်ရမယ့်အချိန်ဖြစ်တယ်အဲ့တော့စစ်ဘီရင်ဝါဒနဲ့တစုတဘိုးတတ်မျိုးနွယ်စုတစုကောင်းစားရေးအတွက်တိုင်းပြည်ကြီးဖြစ်ချင်အောင်ဖြစ်ရှေ့ဆက်သွားမယ်ဆိုတော့ယူသွမိုင်မဲသောတမိုင်းဆွေးကအတွေးကြံတွေကိုဖယ်ရှားတန့်စင်ပြဖို့အချိန်ရောက်ပြီလို့